മെയിനായൊരു അത് കൊടുത്തു ഇങ്ങനെ പോകാവും തെക്ക് എൻ്റെ ചെങ്കെ തെക്ക് ചോന്ന ഇങ്ങനെ ചിക്കാ കുമ്മിഞ്ഞു കുന്നിരു തെക്ക് ചോന്ന കാലിയ പോകും തെക്ക് ഞായി വാലാ ചോദിക്കുക ကျွန်တော်ကကွင်းစ်ရွေးချယ်ခဲ့အော်ဘယ်လိုပြောမလဲခန်းစားချက်ကကွင်းစ်ဆိုတာအထက်ပေါ့နော်အလိုတက်ကတူအကြောင်းတက်လို့ရှိရင်ဒီဖရက်ရှာဝဲကမ်မှာကင်းကွင်းရွေးရယ်ဆိုတာအကြောင်းသားဘဝရဲ့အားလုံးအမှတ်တရပေါ့နော်လမ်းရွေးလုံးဖို့တော့စနေနေ့ဆိုပရိုက်ဒါပြုလာလို့ရအောင်ပါ အဲ့ဒီစီတော့ဒုတိယမြောက်ကားလေးဖြစ်တယ်ပြီးတော့ဒီတပတ်လောက်တည်းမှာရိုက်ရိုက်လိုက်တော့ဗီဒီယိုဖြစ်တော့ခါကျတော့ဘယ်လိုဟောနည်းနည်းရှေ့နေတည်းအောင်အိတ်ခံတော့တော့လောက်ပြင်ရဲလဲဟာဥဒ္ဒါစိတ်ဆိုတော့ကျွန်တော်ပူပရက်ရှာပေါ့ကွာတော့ပေါ်တော့ဟုတ်ကောနည်းဥဒ္ဒါအဆင်ပြေအောင်ပြောပြီးဟုတ်ကြည့်ရမှာတော့အရှိပါဒီအလုံးငယ်တနေ့ကျော်လောက်ပါရိုက်တာဟုတ်ကဲ့အဲ့တော့အခုဒီကြား
ခုလည်းကောင်းပါခုလည်းကောင်းပါခုလည်းကောင်းပါဟိုပြောစရာကောင်းပါတယ်စကားတိုင်းရဲ့ plot တိုင်းကအဲ့လိုမျိုးဟိုတယောက်နဲ့တယောက်အဲ့လိုမတည့်ရဲ့ကောင်းလေးနဲ့ကောင်းမလေးဟဲ့အလွဲလေးတွေကိုရိုက်ထားတာဖြစ်တော့ဟိုကြီးလိုက်ရင်ချစ်စရာလည်းကောင်းတယ်အဲ့လိုအတည့်ရစရာလည်းကောင်းတဲ့ဟာလေးဖြစ်မှာပါဟုတ်ကိုတို့ဒီကားလေးမှာအဲ့လိုမျိုးတငယ်ချင်းအချင်းချင်းကြားရတာဖြစ်တတ်တဲ့သဘောသဘာဝလေးတွေကိုလည်းမြင်တွေ့ရမှာဖြစ်ပါတယ်ဟိုဒါ romance ဆိုတာတဲ့ကိုတို့ចောင်းသားဘဝကိုအမှတ်ရစီမယ်တငယ်ချင်းတွေကြားရတာအဲ့လိုငငယ်ရောဆိုရှိရလေဟိုတငယ်ချင်းနဲ့ဒီတငယ်ချင်းတွေကဟိုလိုလိုကြီးလိုလိုအဲအဲ့လိုမျိုးဟာလေးကိုပုံမြင်ရမယ်ချက်ပါတယ်။အဲတော့မှာအဲ့ဖြစ်လေဖြစ်တာရှိရဲ့အဲ့လိုငငယ်ကြဇလန်းလေးပေါ့။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဟိုចောင်းသားကားကတော့ကိုရောဆိုလို့ရှိရင်ចောင်းသားကားကိုအရင်ရိုက်ချင်တယ်ပေါ့နော်။ဘာလို့ဆိုတော့ကိုကငယ်တုန်းမှာចောင်းသားလုပ်ရတာလीနော်။အဲဒါမဲ့ဟိုចောင်းသားကားတွေမှာကြတော့ကိုရဲ့မြန်မာနိုင်ငံမှာရှိရဲ့တက္ကသိုလ်ထဲမှာရိုက်ထားတဲ့ចောင်းသားကားနဲ့တခြားနိုင်ငံရဲ့ဟိုဟိုပြောမယ်သူရဲ့တဘာဝအလေးအထားတွေနဲ့တော့မတူကြဘူးပေါ့နော်အဲ့တော့ကိုယ့်ရဲ့တက္ကသိုလ်ရဲ့အငွေအသက်တွေလည်းမပြောက်ပြက်အောင်ကိုရီရင်းနှီးခဲ့ရတဲ့ចောင်းသားဘဝရဲ့ဟာလေးတွေလည်းပါအောင်ပေါ့နော်ဟိုကိုရီစူးစမ်းပြီးတော့ရိုက်ထားပါရဲ့ဟုတ်ပြီလေကျွန်တော်လည်းအဲ့လိုကျွန်တော်ကငေတော့ចောင်းတော့တက္ကသိုလ်အရင်နဲ့ချင်တယ်ဒါကြောင့်တော့ငေတော့မြန်မာကားကျွန်တော်အရင်ကြီးပြစ်တာကြီးပြစ်တော့ခါကျတော့ဒီအဲမင်းလေးတို့အဲ့လိုဆိုကျွန်တော်အရင်ဝေါ်ကြအောင်ဟုတ်တက္ကသိုလ်ရန်တဲ့ချင်းကြီးရဲ့တက္ကသိုလ်ချောင်းသားရင်းရကြည့်ခဲ့ရမှာကိုမင်းမြတ်တို့အကိုနီတို့တက္ကသိုလ်ချောင်းသားကားလေးရပြောအဲ့တော့ခါကျတော့တော့တော့မှာတက္ကသိုလ်ဆိုပြောအများကြီးပါလားဆိုပြီးခဲ့အဲဒါပေမဲ့ကျွန်တော်ကဟိုနော်ယူမှာတော့ University မတက်တော့ချောင်းအောင်ဘယ်လိုရှိလဲတော့အပြင်မှာလက်တွေ့ကြကြတော့မသိဘူးပေါ့ကိုရရဲ့ចောင်းသားဘွားဆိုတာပြန်တွေးလိုက်တိုင်းလွမ်းစရာအခြေအနေဖြစ်ပါတယ်ဆိုတော့ဒီကားလေးကိုကြည့်လိုက်လို့ရှိရင်ကိုရရဲ့တငယ်ချင်းတွေကိုရရဲ့ចောင်းသားတက္ကသိုလ်ဘွားတွေအတန်းလစ်ခဲ့ရတဲ့အခြေအနေလေးတွေကိုအလုံးလွမ်းမိကြမယ်လို့ထင်ပါတယ်ဟုတ်ပါဘူးလို့လို့ဘူးလို့ပါဘူးဟုတ်တယ်ကျွန်တော်မင်းလေးနဲ့အတန်းရဖြစ်တယ်တကယ်တော့ကျွန်တော်နည်းနည်းအိုက်တင်နည်းနည်းလို့ပြောမယ်နည်းနည်းလို့ဒီတော့ဇက်ကျေပဲဒီတော့ character လည်းအဲ့လိုပဲညာကောင်မလေးကိုကောင်မလေးနဲ့ညာဖက်ဖြစ်စရင်းမာတာဒေါသထွက်သွားတဲ့အခါလေးဖြစ်နေတယ်။ဥမာတို့လည်းနောက်ပိုင်းမှာတော့ကောင်မလေးကိုတော့သဘောကျရဗျာ။ယောက်ျားလေးတယောက်ကလည်းကောင်မလေးတယောက်ကိုသဘောကျရတယ်။လိုက်စမယ်တဲ့။ယောက်ျားလေးရဗျာ။ယောက်ျားလေးရဗျာ။ဟိုဘယ်လိုခေါ်လဲကောင်မလေးတယောက်ကိုသဘောကျရတယ်ဆိုတော့လိုက်စတယ်တဲ့။အဲ့လိုကြည့်ခဲ့ဦးကျွန်တော်လည်းကော်မတီသဘောကျခဲ့ဦးတာချောင်းတော့အဲ့လိုကော်မတီရောက်သဘောကျလိုက်စားတယ်အဲ့လိုဖီလီလေးပေါ့အဲ့လိုဖိုက်လေးပေါ့တိကျတာဟောစခြင်းအောင်ခနဲ့ကိုတက်နေလိုက်တဲ့အတွက်ဟိုဒေါသထွက်သွားအောင်နောက်ပိုင်းမှာကျတော့ကော်မတီကိုတငယ်ချင်းဖြစ်သွားသဘောကျပြီးတော့လိုက်စားရဲ့ဟိုဖိုက်လေးလိုက်စားရင်ကချောက်ခါချောက်ပါရဲ့ဟိုမှာညလွတ်လပ်ပါရဲ့ကျိုက်ပါရဲ့ဒါပေမဲ့ကျွန်တော်မှာအဲ့တော့ညပြူရန်လွမ်းလာစိတ်အိမ်မှာနေရတော့ကျွန်တော် hostel အဆောင်နေတော့ပူဆူးတယ်ရန်ကုန်ပဲပြန်တော့ပိုင်းတငယ်ချင်းနဲ့မြန်မာအချင်းချင်းတငယ်ချင်းနဲ့အိမ်စုငါပြီးနေလိုက်တော့မှဟိုလိုပေါ့ပျော်သွားဘူးနော်အော်ဘယ်လိုပြောရမလဲဒီလိုလေးပါပဲမှာပိုးတော့ကဟိုဒီလိုဟိုရောဟိုလေး
အဆောက်အအုံဘိုင်းတော့တော့ကျောင်းဖက်စီယာဆိုလို့ရှိရင်ပို့လို့ဘယ်အခန်းကကောင်လေးကချောတယ်ဘယ်ခန်းကကောင်မလေးကချောတယ်ဆိုတော့ယူရန်ကစိတ်ဝင်တစားလိုက်ကြည့်ကြရလीเนาะအဲ့တော့ဟိုကျောင်းတိုင်းကဟိုအချောလေးကိုကိုယ်တိုင်းလဲလိုက်ကြည့်ခဲ့ရပါဘောသူကတော့ popular ဖြစ်တယ်ဘယ်သူကတော့ဘယ်လိုပြီးလို့ရှိရင်ပို့လို့ fresher welcome လုပ်ကြရဲအဲ့ဒီမှာအဲ့လို king နေ queen နေ princess တွေအဲ့လိုရွေးကြရဲအပျော်လေးပေါ့เนาะအဲ့ဒါလေးတွေကပို့လို့ fancy မှာပဲရနိုင်တယ်မှတ်တရလေးပေါ့အဲ့အလိုလေးတွေကမလာမကောစကောလေးလေးမမလေးပါပဲတကယ်တကယ်အာမင်းကြီးအာဒီကောင်ကဘာလဲကွင်းလားဟုတ်တယ်ကျွန်တော်ဒီကမသိဘူးကျွန်တော်မင်းပြောတာဆိုတော့ဘိုင်းပြင်နောက်ပိုင်းကြတော့လေဟိုပိုးရပိုးဆိုတာပေါ့နော်တက္ကသိုလ်တက်တာ9နှစ်တောင်တက်ခဲ့ရဆိုတော့လေနောက်ပိုင်းနေတိုင်းနေတိုင်းဒီမျက်နှာကြီးမြင်ပါများတော့လေအချင်းချင်းကမိသားစုလူယူဖြစ်သွားတာပဲတက္ကသိုလ်ကျောင်းတက်တဲ့တငယ်ချင်းကနေဆိုရင်ဒီ batch ကဒီတငယ်ချင်းနေဆိုတာဟိုအရန်ဟိုတနေ့တနေ့ကျောင်းမှာဆေးရုံမှာအရန်ရင်းနှီးခဲ့ရတဲ့အုပ်စုဖြစ်သွားတော့လေဟုတ်ဟုတ်ကဲ့ဘောအကျောင်းတော့ queen ကြီးရေးချက်ကဟုတ်ဘလို့ပြောမလဲခန်းစားချက်က queen ဆိုတာအထက်ပေါ့နော်အဲ့လိုတက္ကသိုလ်ကျောင်းတက်လို့ရှိရင်ဒီ fresher welcome မှာ king queen ရေးရဆိုတာကျောင်းသားဘဝရဲ့အားလုံးဟိုအမှတ်တရပေါ့နော်အားလုံးကလိုက်ကြည့်တဲ့သူတွေလိုက်ကြည့်ကြတယ်ရတဲ့သူကလည်းဒါကောင်မလေးတွေဆိုလဲကောင်လေးတွေလည်းပျော်ကြရဲဆိုတော့ဘဝရဲ့အဲ့လိုចောင်းသားဘဝရဲ့အများတန်းជីနူးဖို့ကောင်းတဲ့အမှတ်တရလေးတစ်ခုမြင်ပါရဲ့ဘဝဟုတ်အဲ့လိုဘယ်လိုပြောရမလဲကိုကငငယ်တော့ဟိုအမှပါမကြိုက်တတ်ဘူးမကြိုက်တတ်ဘူးဆိုတာထဟိုပေါ့စာရင်ကြက်ခဲ့ရဲဆိုတော့လေဟိုအလှပြင်တာတွေပါတယ်လေအချိန်မပြည့်ဖြစ်ဘူးတကယ်တမ်းဆယ်ရက်လဲအောင်ပြီဆိုတော့ခါကြတော့မှအဲ့လိုမိကအဲ့လိုလာလာလေးနေရမယ်စပင်လေးတွေဘယ်လိုလုပ်တယ်ဆိုတဲ့အချိန်မှာလှချင်လာပါဘောနော်အရွယ်ရောက်လာပြီဆိုတော့လှချင်လာရင်လည်းမမျော်လင့်မဲနဲ့အကုံတော့ queen ဆိုပြီးပေးလိုက်တော့လဲအားပေါ့အကို့အတွက်အထူးဆန်းလေးတော့ဖြစ်သွားတာပေါ့အဲဒါနောက်ပိုင်းကျတော့အเจ้าမှာသွားရင်လာရင်လည်းအပျော်တန်းတပ်ပုံလေးရိုက်ဖြစ်ရင်ကနေဒီလိုပဲဟိုကအပျော်တန်းတပ်ပုံလေးတင်တာပါပိတ်သက်တည်းကအဲ့လိုပဲတငယ်ချင်းတွေကနေတစ်ဆင့်ဒီလိုပဲသတိထားမိလာတဲ့အခါမှာကိုယ်အတွက်လမ်းစာလေးတစ်ခုဖြစ်လာတာပေါ့နော်